democratic မြန်မာ့တန်ရုံးမြင့်တန်ကြားကိုရှုစားနေကြသူများကျမ်းမာချမ်းသာကြပါစေခင်ဗျာအခုချိန်မှာတော့ဒီဘက်တာသတင်းတွေကိုပြန်လည်ထုတ်လွှင့်ပြီးတော့မှာပါပထမဦးဆုံးအနေနဲ့တကြံတွင်းလုံခြုံရေးအတွက်လက်ရှိရဲအင်အားတဲ့60ရာခိုင်နှုန်းပုံမူတိုးချဲ့ချထားမှာဖြစ်ပါတယ်လူစားလင်းပြပို့ထားခဲ့ပါတယ်ခင်ဗျာ2019ခုနှစ်မဟာတကြံကာလအတွင်းပြည်သူတွေအနေကင်းရှင်းစွာနဲ့ရေကစားလည်ပတ်နိုင်မှုအတွက်လုံခြုံရေးပိုင်းမှာလက်ရှိရဲတပ်ဖွဲ့ဝင်အင်အားထက်အင်အားတိုးမြင့်ချထားမှာဖြစ်တယ်လို့မစ်လ29ရက်နေ့ကရုံတိုင်းဒေသကြီးရုံမှာကျင်းပတဲ့မှုကင်းကြိုတင်ကာဝေးရေးနဲ့လုံခြုံရေးဆောင်ရွက်လုပ်ငန်းစည်းဝေးပွဲမှာရဲမှုလှဝေးကပြောပါတယ်ရုံတိုင်းဒေသကြီးရထားပေါ်မှာရှိတဲ့အင်အားရဲ့60ရာခိုင်နှုန်းအင်အားရ3500ကျော်ဒါလိုပဲရာခဖနှစ်ကကျွန်တော်တို့အင်အား1100ကျော်ဇင်နေရဲတပ်ဖွဲ့က1125ဦးနောက်တစ်ခါအခြားကျွန်တော်တို့ဂရင်းတပ်ဖွဲ့တို့ဥဝင်းတပ်ဖွဲ့တို့နော်စီဗီရဲတပ်ဖွဲ့တို့ကအင်အား300ကျော်အစုစုပေါင်းကျွန်တော်တို့ရဲတပ်ဖွဲ့ဝင်အင်အားရွယ်6000ကျော်ကျွန်တော်တို့ဒီနေ့မှာအသုံးပြုလုံခြုံရေးတပ်တကြံမန်းတက်ကြီးတစ်ခုစီမှာရဲအင်အားယောက်20ကိုထားရှိမှာဖြစ်လို့အထူးတပ်ဖွဲ့ဝင်တွေကိုလည်းရဲဝင်နဲ့ထားရှိမှာဖြစ်တယ်လို့ဆိုပါတယ်မန်းတက်တွေအပေါ်မှာတော့ကျွန်တော်တို့ဟလာကြီးတဲ့မန်းတက်ဆိုရင်ဟလာအဲရစီ2ယောက်အခြားစင်18ယောက်ကျွန်တော်တို့ဒါယူနီဖောင်းဝင်နဲ့လာဆောင်တော့ဖြစ်လို့နောက်အထူးတပ်ဖွဲ့တွေကလည်းပုံစံလိုက်ကျွန်တော်တို့ရဲတပ်ဖွဲ့ဝင်နဲ့ထားရှိဖို့အတွက်ဒါရဲဝင်နဲ့လည်းတုံးတော့တကြံရက်တွင်လူစီကားတဲ့နေရာတွေမှာရဲအင်အား6000ကျော်နဲ့ရင်းနှင်းရဲ့တပ်ဖွဲ့ပါဝင်မိသက်နဲ့ကြက်ချင်းဒီတပ်ဖွဲ့စုပေါင်းအင်အား8000ကျော်ကိုလုံခြုံရေးအတွက်ထားရှိမယ်လို့သိရပါတယ်။ဒီနေ့တကြံမှာရန်ကုန်မြို့တွင်ရေကစားမန်းတပ်ပေါင်း60ကျော်ရှိပြီးမန်းတပ်ကြီး22ခုရှိနေပါတယ်။ဒါ့အပြင်တကြံရက်တွင်မှာတရားရုံးတွေကိုလည်းမြို့နယ်လိုက်ဖွင့်လှစ်ထားမယ်လို့လည်းပြောပါတယ်။ကျွန်မကသူစာလင်းပါ။ရုပ်ရှင်တရုတ်ဆောင်အမေများအဖွဲ့ဟာအမေများရိတ်တာအတွက်မန္တလေးမြို့မှာအခုသတင်းပတ်အတွင်းရန်ကုန်ဝင်ရှာပွဲတစ်ခုပြုလုပ်ခဲ့ပါတယ်ငိမ့်မိုးအောင်ပြပို့ထားခဲ့ပါတယ်ခင်ဗျာရုပ်ရှင်သရုပ်ဆောင်မင်းသမီးကြီးတွေဖြစ်တဲ့ဒေါ်နွတ်ဆန်းနဲ့ဒေါ်ခင်လေးဆွေတို့ဦးဆောင်တဲ့ရုပ်ရှင်သရုပ်ဆောင်အမေများအဖွဲ့ဟာတက်ကြီးသရုပ်ဆောင်အမေများရိတ်တာအတွက်မန်လေးမျိုးကဖိတ်ကြားထားတဲ့အိမ်တွေမှာတေးသချင်းအကများနဲ့ဖျော်ဖြေပြီးရန်ကုန်ဝင်ရှာနေကြတာပါရရှိကြရန်ကုန်အမေသားတို့ကအမေရလေအဲ့ရတဲ့မှာလဲနေတဲ့လူတွေကိုကျမ်းမာရေးဒီနေ့တို့နေရေးစားရေးဝတ်ရေးအကုန်တာဝန်ယူရတယ်။နောက်အခုရတဲ့ပတ်စံလေးကိုလည်းမရအင်အားအတွက်ကိုဖယ်ပြီးရင်ကျန်တဲ့ဥစ္စာတော့တို့မိသားစုအတွက်ခက်ခဲရှိကြလေးကိုတုံ့ပြန်အမေပေးတာပါ။နောက်ခုလာကြတဲ့ကလေးတွေကဗီဒီယိုတုပ်ဆောင်နေများပါတယ်။လုပ်ရှင်ငယ်မှာသိမပြည့်သေးဘူးလေ။ခုဗီဒီယိုကနည်းနည်းခက်ပြတ်သွားတဲ့ခါကျတော့ဒီကလေးတွေကလောလောနည်းနည်းခက်ခဲကြုံရတာ။အဲဒါကြောင့်အမေထွက်လာတာပါ။အမေတို့ကပရဟိတအဖွဲ့အစ်စ်ပါလေ။အယုအမေလိုရုပ်ရှင်သမားချင်းရဲ့ဒုက္ခဖြစ်တဲ့အပွားကြီးတွေဆိုရင်တော့အမေကခေါ်ထားတယ်။အဲ့နဲ့အမျိုးသားတွေတော့ခေါ်ထားပါဘူး။အမေအရင်မှာခုလောလောလတ်လတ်ကအမေရော16ရောက်ရှိတယ်။တကြံနာနီမှထွက်ဖြစ်တာကအမေများအဖွဲ့ဝင်တွေအနေနဲ့အများစုကားရဲရဲနေပြီးစူးစူးစီးစီးရှိတဲ့အချိန်ဖြစ်လို့အခုလိုတကြံချိန်နီမှထွက်ဖြစ်တာလို့ DBB ကိုပြောပါရတယ်။မန်လေးမျိုးကအလှူရှင်တွေကလည်းအခုလိုလှူရတာကိုပီတိဖြစ်ကြပါရတယ်။မနစ်ကလည်းတကြံမှာလူလာပြီးတော့ကတယ်လေ။သူတို့ကလည်းအဲဒီအမေများဘွဲ့သူကလည်းသူအမှုပညာလောကမှာဒီလိုပဲလှည့်ပြီးတော့အဲအလူကံကျွန်တော်ကလည်းသူတို့ဟိုဟိုတုန်းကလည်းချစ်ခဲ့တော့လေအဲဆက်ဆက်ပြီးတော့ပြောသွားဒီနေ့ကျတော့ကျွန်တော်ကအဲမန်းနဲ့မလုပ်ပြည့်ဘူးမလုပ်ပြည့်တော့သူကမန်းနဲ့ပေါ်မကရင်းနဲ့ဆန်ရှိလာကမယ်ဆိုတာနဲ့ကျွန်တော်အဲ့လိုတည်တင်ပြတ်သွားတာပါလေတရုတ်ဆောင်အမေများအဖွဲ့ကရရှိလာတဲ့ရန်ကုန်ငွေတွေကိုကျန်းမာရေးချိုးတဲ့သူတွေနဲ့ငွေကြေးချိုးတဲ့တက်ကြီးအမျိုးသမီးတရုတ်ဆောင်တွေကိုထောက်ပံ့သွားမှာဖြစ်တယ်လို့အမေများရိတ်တာအတွက်လည်းလိုအပ်တယ်လို့အသုံးပြုသွားမှာဖြစ်ပါတယ်ကျွန်တော်ငိမ့်မိုးအောင်ပါရှမ်းမျိုးသမီးရေးရဆက်သွယ်လှုပ်ရှားဆောင်ရွက်ရေးအသင်းစွန့်ရဲ့18နှစ်ပြည့်အထိမ့်မှအခမ်းအနားလားရှုမျိုးမှာကျင်းပခဲ့ပါတယ်ခွန်စော်ဦးအခုသတင်းပတ်တွင်ပြပို့ထားခဲ့တဲ့သတင်းပါခင်ဗျာရှမ်းမျိုးသမီးများနှီးနှောဖလှယ်ပွဲနဲ့အတူစွန့်ရဲ့18နှစ်ပြည့်အထိမ့်မှအခမ်းအနားကိုလာရှုမျိုးရှမ်းစာပေနဲ့ယဉ်ကျေးမှုခမ်းမမှာမလ26ရက်နေ့ကနေ28ရက်နေ့ထိကျင်းပခဲ့တာပါအမျိုးသမီးများနီနော့ဖလေပွဲကျတော့ကျမတို့26ရက်နေ့ကနေ28ရက်နေ့ထိပေါ့နော်နေ့နှစ်ရက်နဲ့တပိုင်းပေါ့နော်အဲ့ဒီမှာအမျိုးသမီးပေါင်း90ကျော်တက်ရောက်ခဲ့တယ်ဒီအမျိုးသမီးတွေကဒီအနေနဲ့အရရကနေပေါ့ရှမ်းပြည်နယ်အဲထဲမှာမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့ရ
ချင်းပြည်နယ်ကရှမ်းမြို့သမီးနဲ့စကိုင်းတိုင်းကမြို့သမီးတွေလည်းပါဝင်တယ်။သူတို့အကုန်လုံးကတော့90ကျော်တက်ရောက်လာရှိတယ်။ဆိုတော့ဒီနေ့တစ်ပိုင်းကျတော့ကျွန်မတို့ဒီစွမ်းရဲ့ဘောနော်18နှစ်ပြည့်ပေါ့ anniversary အဲ့ဒါကိုလည်းဒီပွဲကိုကျင်းပတာဖြစ်တယ်။ရှမ်းမြို့သမီးများနှင်းတော့ဖလှယ်ပွဲမှာစွမ်းအဖွဲ့ဝင်တွေက80လောက်ရမယ်လုပ်ငန်းစီစဉ်နေတဲ့အတူအမျိုးသမီးတွေလက်ရှိကြုံတွေ့ခံစားနေရတာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။အဓိကအမျိုးသမီးတွေကြုံတွေ့ခံစားနေရပြဿနာကတော့ဒီကျန်းမာတန်းတူရေးနဲ့ပတ်သက်တဲ့အရာတွေပေါ့နော်။နောက်တစ်ခုကျတော့ဒီကျန်းမာတန်းတူရေးဆိုရင်အနေနဲ့အရရမှာဖွဲ့ခြားဆက်မှုတွေရှိနေတယ်ဆိုတဲ့ဟာတွေရယ်။နောက်ပြီးတော့မှဒီအမျိုးသမီးတွေဟိုအလိမ်ပိုင်းဆိုင်ရာကျန်းဖက်မှုနဲ့ပတ်သက်တဲ့ဟာတွေအိမ်တွင်းကျန်းဖက်မှုနဲ့ပတ်သက်တဲ့ကိစ္စတွေလည်းကျွန်တော်တို့ဆွေးနွေးဖြစ်ခဲ့။နောက်တစ်ခုကျတော့ဒီစွမ်းအနေနဲ့ပေါ့နော်ကိုညက်ချိတ်ဆက်ပြီးတော့မှကျွန်မတို့ရှေ့ဆက်မှာဘလို့လုပ်ငန်းတွေအစီအစဉ်တွေချမှတ်ပြီးတော့လုပ်ဆောင်သွားတင်နေဆိုတဲ့အရာလည်းဆွေးနွေးဖြစ်ခဲ့။စွမ်းရဲ့လုပ်ငန်းစဉ်တွေကိုရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPP SSA ကထောက်ခံတယ်လို့အခမ်းအနားကိုတက်ရောက်လာတဲ့ဗိုလ်ချုပ်ဆိုင်တူးကပြောပါတယ်။ရှေ့တမိုင်းကတော့အမျိုးသမီးရဲ့ယောက်ျားရဲ့တန်းတူခွင့်ရရှိပြတာခဏ။ဒါကြောင့်မလို့ကျွန်တော်တို့ဒီ policy ကနေလေကျော်ပဲကျွန်တော်တို့ဆက်ဆက်အမျိုးသားခွင့်ရတကောင်းကျွန်တော်ရောက်ရှားနေတန်းတူခွင့်ရတိုင်းပြည့်အတွက်ရင်းချမ်းလောက်လုံနိုင်ဖို့ကျွန်တော်တို့ကြိုးစားထောက်ခံလို့ဆောင်ကြောင်းဒါအပြင်အမျိုးသမီးတွေပေါ်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေညွန်နေပပျောက်လာအောင် SSPP SSA ရှမ်းပြည်တပ်မတော်အနေနဲ့ဆောင်ရွက်နေတာတွေရှိတယ်လို့လည်းဆိုပါတယ်လိမ်ပိုင်းဆိုင်ရာအကြမ်းဖက်တဲ့ကိစ္စကတော့ကျွန်တော်တို့နေရာမရှိတဲ့အမျိုးသမီးများတော့ကိုလည်းပညာပေးတယ်အဆောင်ရှားတယ်အကန့်ကွက်တာပေါ့လုပ်တဲ့ကိစ္စများကိုကျွန်တော်ကကန့်ကွက်တယ်ထားရှိတာပေါ့ပြောင်းပေါ့ကဲစွမ်းတင်းကိုထိုင်းနိုင်ငံအတွင်းနဲ့ထိုင်းမြန်မာနယ်စပ်တွေမှာအခြေစိုက်တဲ့ရှမ်းမြို့တမီ40ကျော်တို့ထိုင်းနိုင်ငံချင်းမိုင်မြို့မှာစုစည်းပြီး1996ခုနှစ်မတ်လ28ရက်နေ့ကစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကျွန်တော်ခွန်စိုးဦးပါရဲတပ်ဖွဲ့ကအမှုဖွင့်ထားတဲ့အတွက်လေဗရောင်ဒေသခံတွေကဖမ်းခံဖို့စလင်းကြီးမြို့နယ်ကညောင်မင်းကြီးရဲစခန်းကိုတွားရောက်ခဲ့ကြပါတယ်။အောင်ကိုလက်ပြေးပို့ထားခဲ့ပါတယ်ခင်ဗျာ။တနက်နဲ့ပြစ်ပြီးဆိုရေငုံနှုတ်ပိတ်မဲ့နေတာကောင်းပါတယ်။အဲ့ဒါမြန်မာနိုင်ငံဥပဒေရေငုံနှုတ်ပိတ်ကသီလားရေငုံနှုတ်ပိတ်မြန်မာနိုင်ငံဥပဒေရဲတပ်ဖွဲ့ဝင်နဲ့လေးစားတယ်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့လက်မတော်တော်ဒေသခံတွေကြားမှာပြီးခဲ့တဲ့မတ်လ24ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တဲ့ပြည်ပခန့်တွေနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကဒေသခံအယောက်90ကိုပုံမှန်၄ခုနဲ့တရားစွဲဆိုခဲ့ပါတယ်။အဲ့ဒီအတွက်ဒေသခံတွေကညောင်မင်းကြီးရဲစခန်းကိုမတ်လ28ရက်နေ့နေ့လယ်ပိုင်းကတွားရောက်ဖမ်းခံခဲ့ကြတာပါ။စမားတို့ဒီ24ရက်နေ့ကရဲတပ်ဖွဲ့ဝင်ရနေပြီးတော့ကြတော့ပြည်သူလူထုကိုအင်အားသုံးဖြိုခွဲပြီးတော့ကြတော့စမားတို့ဒီရဲမှူးထဲဝင်ရနေပြီးတော့ကြတော့ပုံမှန်၄ခုနဲ့တက်ပြီးတော့ကြတော့အမှုဆွဲထားရတဲ့အတွက်စမားတို့ဒေတာခံတွေကအယောက်90မကဘဲနဲ့ဒီလက်ဘရောင်းတောင်ဒေတာမှာရှိတဲ့ဒေတာကနေအကုန်လုံးကန့်ကွက်တာဆိုတဲ့အတွက်အားကြောင့်မို့လို့ကျမတို့ဒီဒေတာလုံးလာပြီးတော့ကြတော့စခန်းမှာလာရအောင်ဖမ်းခံတာပါရှင်လက်ဘရောင်းတောင်ရေးနဲ့ပတ်သက်ပြီးနိုင်ငံရေးသမားတော်တော်များများပါဝင်လက်ရှိအစိုးရကလည်းကောင်းဆောင်နေတယ်ဒီလိုတရားစွဲဆိုမှုဖွင့်ခံရတာကရိုးနေပြီလို့ရှိုးအယောင်ဆရာတော်ကဒူဘီကိုပြောပါတယ်လက်ဘရောင်းနဲ့ပတ်သက်လို့ရှင်ပြောလို့ရှိရင်နိုင်ငံရေးသမားတော်တော်များများလည်းကောင်းဆောင်နေကောင်းဆောင်နေ NLD ဆိုတာလည်းပြောဆိုရင်ဦးသလိုဒီပါဦးသလိုအစိုးရအစ်စ်ပါပဲဒါမဲ့သူတို့ကလည်းလေခေါင်းဆောင်တယ်သူတို့ကလည်းလေဖြည့်ချင်းတဲ့စန္ဒမရှိဘူးဖြည့်ချင်းနိုင်မှုစန္ဒလည်းမရှိဘူးအဲ့တော့ကြောင့်မလို့ဦးသူတို့ဆွဲတာတရားသူတို့တရားဆွဲတယ်ဆိုတာလေဦးသူတို့ကဒီဒေတာတွေမှာရုံးနေပြီဒါပေမဲ့ဦးသူတို့ကအခုဒီလိုတရားဆွဲမှုကိုဦးသူတို့ကပြည်ပြောမလို့နိုင်ငံကြီးသားပြည်သားဆိုတာနဲ့သူတို့မတရားမှုတွေကိုခေါင်းကုန်းခံပြီးတော့ဒီပြည်သူနဲ့အားလုံးတသားတဲ့တူတူလာပြီးတော့ဖမ်းခံမှုတွေကိုကာတာစလင်းကြီးမြို့နယ်ညောင်မင်းကြီးရဲစခန်းရှိကိုလက်ဗရောင်းတောင်ဒေသကတုံးအုပ်စု00မိုးချုံပြင်3ရွာကကလင်းငယ်တွေအပါဝင်ဒေသခံ100ကျော်လာရောက်စုယုံဖမ်းခံခဲ့ကြတာပါဒီလိုဖြစ်နေရတာတွေကတရားဥပဒေစိုးမိုးမှုမရှိတာကြောင့်လို့လဲဒေသခံတို့ကဆိုပါတယ်အန်တီတို့ဖြစ်ပြနေတဲ့ကိစ္စတရားဥပဒေစိုးမိုးရေးဆိုတာမရှိလို့ဒီလိုဖြစ်နေတာပဲဒါအခြေခံညောင်မင်းကြီးစခန်းမှာဆိုရင်ဒါအခြေခံပေါ့ကွာနံပါတ်1ပေါ့နံပါတ်1ပြီးမှဆလင်းကြီးမြို့နယ်ဆိုတာနှက်သွားမှာအခုဆလင်းကြီးမြို့ကိုမသွားပဲနဲ့ညောင်မင်းကြီးစခန်းကိုအန်တီတို့ကတက်ကိုအရင်လာတယ်စခန်းမှုကိုယ်တိုင်ကပဲသူတို့နဲ့လုံးဝမှမသက်ဆိုင်ပါဘူးတဲ့မြို့နယ်စခန်းကချက်လင်းကြီးကတရားစွဲဆိုတာမဟုတ်မြို့နယ်ကိုသွားဖို့ရသူတို့ကပြောတယ်ဘာပဲဖြစ်ဖြစ်ဒီလိုတွေဖြစ်ပြနေတာကတကယ်တမ်းကျတော့အန်တီတို့မြန်မာပြည်မှာတရားဥပဒေစိုးမိုးရေးဆိုတာလုံးဝမှမရှိလို့ဒီလိုဖြစ်နေတာပဲဒေသခံတွေရဲစခန်းကိုလာရောက်အဖမ်းခံခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးညောင်မင်းကြီးစခန်းမှုကိုမေးမြန်းဖို့စ조사ခဲ့ပေမဲ့အလုံးမအားလို့ဆိုပြီးမေးမြန်းခွင့်မရခဲ့ပါဘူးဒေသခံတွေကလက်ဗရောင်းစီရင်ခံစာကိုလုံးဝမလိုက်နာတဲ့ကျင်းဒီစီမံကိန်းလုံးဝဖျက်သိမ်းရေးတရားဥပဒေစိုးမိုးရေးစတဲ့ကြွေးကြော်တန်းတွေကိုကြွေးကြော်ခဲ့ကြပြီးပြန်လည်လူစုခွဲခဲ့ကြပါတယ်ကျွန်တော်အောင်ကိုလက်ပါ
လွန်ခဲ့တဲ့အတက်90ကျော်ကဗိုလ်ချုပ်အောင်ဆန်းတွားရောက်တုန်းကအတူဓပ်ပုံရိုက်ခဲ့တဲ့ကချင်အမျိုးသမီးကြီး2ယောက်ဒေါအောင်ဆန်းစုကြည်နဲ့အခုသတင်းပတ်အတွင်းတွေ့ဆုံခဲ့ပါတယ်တင်းတင်းတွင်ပေးပို့ထားခဲ့ပါတယ်ခင်ဗျာဗိုလ်ချုပ်နဲ့အတူဓပ်ပုံရိုက်ခဲ့တဲ့ကချင်တိုင်းရင်းသူတွေရဲ့ဓပ်ပုံတွေကတယောက်တာကြံတော့တဲ့မကောက်ခွန်ရောကဗိုလ်ချုပ်နဲ့တွေ့တုန်းကလိုပဲဒေါစုနဲ့တွေ့ရတာလဲဝမ်းသာတယ်လို့ပြောပါတယ်ငါရောမကောက်ခွန်ရောရဲ့มันคิงก็ง่ายยันได้ดูสุเฉยนี่เงินครูไม่มีจบแค่ก็ป่วยแกเชื่อจู้ดูไหมอาบีโบโจมิจินาโอยอดตรงกับปันซีเสร็จแค่ได้อภารเรน้องก็เลยดูหาเลยดองซันสุจีจ้ามาโบสุตองนี่แหละกระชินใต้หนูเดียวผิดเด้หลุบอกบาเด้ดูสุนี่จังดูล่ะอภาตาเปียวเลยตาวนตัวบาเลยมามาพยาธิสิเนี่ยสุตองไปบาเลยดูลูกแม่งก็สงสัยเอาเงินบาสิกูใส่เงินต้องบาสลุงเลยจำมาบาสิฉันตาบาสิจูสุดสุดต้องไปฟาดเจ้าขึ้นไปดีแต่กูจะพานี่เอาฮะผู้เจ้าสันแต่ฉันสิมีจีน่าอุยเอาตรงอ่ะดับปงตัวใหญ่แค่ได้พาเดียวเนี่ยสีดาวูแลมาปั้นสีเสร็จแค่ได้พาผิดบีအခုလေဘူဂျောအောင်ဆန်းရဲ့သမီးနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုမတ်လ28ရက်နေ့ကပလန်စပင်းဟိုတယ်မှာလာရောက်တွေ့ဆုံခဲ့ပါတယ်။ကျမတင်းတင်းလွယ်ပါရှင်။အစိုးရတဲ့လက်ထက်တစ်နှစ်ပြည့်လာတဲ့အထိနိုင်ငံရေးကျင်းသားတွေရှိနေတာနဲ့ပတ်သက်ပြီးဝေဖန်ပြောဆိုမှုတွေရှိနေပါတယ်။ခိုင်ပန်းမှုပေးပို့ထားခဲ့ပါတယ်ခင်ဗျာ။တော်ပါတော်ပါ။ကျေးဇူးပါတယ်။ဒါရောက်တော့ပါ။ဟုတ်ပါတော့လား။ဆိုအပ်တဲ့တနစ်ကြော်လာခဲ့ပေမဲ့လည်းမြန်မာနိုင်ငံတွင်အနေနဲ့အရရက်ကအကျဉ်းတောင်တွေထဲမှာနိုင်ငံရေးအကျဉ်းသားဥယျာဉ်ရော့သွားခြင်းမရှိတဲ့အပြင်ပုံမှန်များပြလာပါတယ်။အစိုးရအဖွဲ့အာဏာမရခင်ကအကျဉ်းတောင်တွေထဲမှာနိုင်ငံရေးအကျဉ်းသားတဦးရှိခြင်းဟာအတော်များနေပြီလို့ဒေါက်ဆန်းစုကြည်ကပြောခဲ့ပေမဲ့လည်းအခုချိန်ထိအကျဉ်းတောင်တွေထဲမှာနိုင်ငံရေးအကျဉ်းသားတွေရှိနေရတဲ့ပတ်သက်ပြီးနိုင်ငံရေးအကျဉ်းသားဟောင်းတွေကဝေဖန်ပြောဆိုလိုက်တာပါ။အမျိုးသားပြန်လည်တင်ပြရေးခေါင်းစဉ်အောက်မှာနိုင်ငံရေးအကျဉ်းသားတွေထောင်အထင်းထင်းမှာရှိနေတဲ့အတွက်ကြောင့်မလို့တိုင်းပြည်ပြန်လည်တည်ဆောက်ရေးမှာဥတ္တရအသေးတပွင့်အနေနဲ့ဒီအချိန်မှာထောင်အထင်းထင်းရနေပြီးတော့အပြင်များအပြင်ပြန်ရောက်ဖို့တင့်ပါပြီ။ဒါနဲ့ဟာဒီအစိုးရအနေနဲ့ကတကယ်တကယ်သူကသူ့ရဲ့အစိုးရရဲ့ဒီခေါင်းစဉ်အောက်မှာပြည်ထောင်လည်းမရှိဘူး။ကာဝေးလည်းမရှိဘူး။ကာဝေးစည်းချုပ်လည်းမရှိဘူး။နော်နယ်လုံးလည်းမရှိဘူး။အဲ့ဒီအတွက်ကြောင့်မလို့ဒီကိစ္စအရရက်ကိုနိုင်ငံအကျဉ်းသားကိစ္စအရရက်ကိုဒီပြည်ထောင်ကဂံတွယ်ဖြစ်ရှင်းနေတဲ့အတွက်ကြောင့်မလို့ထောင်တီးတီးမှလည်းလူခွေကြီးချုပ်ပေါက်နေတာတွေအခုချိန်ကြီးရှိနေသေးပဲလက်ရှိမြန်မာနိုင်ငံကအကျဉ်းတောင်တွေထဲမှာနိုင်ငံအကျဉ်းသား86ယောက်ရှိနေသေးဖြစ်ပြီးတော့တရားရုံးမှာအမှုရှင်ဆိုင်နေရဆဲနိုင်ငံအမှုက200ကျော်ရှိနေပါတယ်လက်ရှိမပြီးပြတ်သေးတဲ့နိုင်ငံအမှုတွေမှာအချုပ်ကြခံရပြီးရင်ဆိုင်နေရတဲ့နိုင်ငံအကျဉ်းသား86ယောက်ရှိပြီးတော့အချုပ်လွတ်ရင်ဆိုင်နေရသူကတော့114ယောက်ရှိနေပါတယ်ကျွန်မကတော့ခိုင်ပန်းနူပါဟုတ်ကဲ့ပါခင်ဗျာဒီမှာဒီမဲ့တပတ်အတွင်းသတင်းတွေရန်နာလိုက်ပါတယ်ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူးပါ